ကျွန်တော်တို့ exam မှာဘယ်စင်းစရာပဲရိုက်ပေါ့နော်ရိုက်တဲ့အခါမှာကျွန်တော်တို့တေချာလေးပုံစံချထားရမယ်အဲ့တော့မှဒါကျွန်တော်တို့လိုအပ်လို့ကိုက PDF ထုတ်တာပဲဖြစ်ဖြစ် print ထုတ်တဲ့အခါပဲဖြစ်ဖြစ်ကျွန်တော်တို့ပုံစံတကြားလေးထွက်လာမှာပေါ့နော်ဆိုတော့အဲ့လိုမျိုး print ထုတ်ဖို့အတွက် PDF ထုတ်ဖို့အတွက်ဆိုလို့ရှိရင်အရင်ဆုံးစာမရိုက်ခင်ဘာတွေပြင်ဆင်ရမလဲစာရိုက်ပြီးတော့ရင်ဘာတွေပြင်ဆင်ရမလဲဆိုတာလေးကိုအခုဗီဒီယိုလေးမှာပြောပြမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါ Toy1 Channel ကနေပြန်လည်ကြိုဆိုပါရစေကျွန်တော်အောင်ဖြိုးစောပါကျွန်တော်အခု exam မှာပေါ့နော်စင်းစရာတွေတွင်းတဲ့အခါမှာစင်းစရာစာမရိုက်ခင်မှာဘာတွေပြင်ဆင်ရမလဲစာရိုက်ပြီးတော့ရင်ဘာတွေထက်ချိန်မှုလိုလဲဆိုတဲ့ဟာလေးကိုပြောပြမှာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့စင်းစရာရိုက်တဲ့အခါမှာပုံမှန်လေးသုံးသွားမယ်ဆိုရင်ပေါ့နော်အကျဉ်းလုပ်ပြီးသုံးသွားမယ်ဆိုရင်ကိုကဒီ file လေးကိုဖွင့်ပြီးတော့ print ထုတ်ဖို့အတွက်ပဲဖြစ်ဖြစ် PDF ထုတ်ဖို့အတွက်ပဲဖြစ်ဖြစ်ဒီ file ကိုဖွင့်လိုက်တာနဲ့အကုန်လုံးsetting တွေကချထားပြီးသားဖြစ်တဲ့အတွက်ပေါ့နော်တေချာပုံစံတကြားလေးထွက်လာလိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့အရင်စာမရိုက်ခင်မှာပြင်ဆင်ရမယ့် setting တွေမချိန်နေမဲနဲ့ကိုကစာတွေပါတန်းရိုက်တဲ့အခါကြာလို့ရှိရင်ကိုကနောက်ပိုင်းprint ထုတ်မယ်ဆိုလို့ရှိရင်ဒီဟာကြီးကိုကျွန်တော်တို့ကအကုန်လုံးပြန်ပြီးတော့ဇယားတိုင်းတွေပြန်ချုပ်ချက်A4 site ထဲဝင်အောင်ပြန်ချုပ်အဲ့လိုမျိုးကြီးလောက်ရနိုင်တယ်ပေါ့နော်အဲ့လိုမျိုးခဏခဏမလုပ်ရအောင်စာရိုက်ပြီးသွားလို့ရှိရင်လည်းတခါတည်းတန်းပြီးတော့ print ထုတ်ဖို့အတွက်အဆင်ပြေအောင် PDF ထုတ်ဖို့အတွက်အဆင်ပြေအောင်တက်ရဲလေးလေးဖြစ်သွားအောင်ဒါဘယ်လိုမျိုးစာရိုက်ကမလဲဆိုတဲ့ဟာလေးကိုပြောပြမှာဖြစ်ပါတယ်ပေါ့နော်ဆိုတော့အရင်ဆုံးကျွန်တော်တို့ Excel software ကိုဖွင့်ပါမယ်ကြိုက်တဲ့ version သုံးလို့ရပါတယ်အဓိကတော့နီလန်ပေါ့နော်နီလန်ကိုကျွန်တော်ပြောပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Excel software ပွင့်လာပြီဆိုရင်ကျွန်တော်ကဒီမှာ blank webbook ပေါ့နော်ကျွန်တော်တို့ webbook တစ်ခုခေါ်လိုက်မယ်အဲ့တော့အများစုကတော့စရင်းကိုတခါတည်းတန်းရိုက်ကြလိမ့်မယ်လို့ထင်တယ်ကုမ္ပဏီသမားတွေလေရုံးသမားတွေကတော့ကျွန်တော်ပြောတဲ့နီလန်ကိုသုံးရင်လည်းသုံးပါလိမ့်မယ်ဒါတော့မသိတဲ့သူတွေအတွက်ပေါ့နော်အဲ့တော့ကျွန်တော်တို့အရင်ဆုံးစာမရိုက်ခင် exam မှာပေါ့နော်စာမရိုက်ခင်ကျွန်တော်သွားတဲ့နီလန်ကဘယ်လိုသွားလဲဆိုတော့ page layout ထဲကိုအရင်သွားတယ်အဲ့မှာစာရွက် size က orientation margin အဲ့သုံးခုကိုအရင်ချိန်တယ်ပေါ့နော်ချိန်ပြီးမှတခြားဟာတွေဆက်လုပ်တယ်ပြီးတော့မှစာရိုက်တယ်ပေါ့နော်အဲ့တော့ဘာလို့ဒီဟာကိုတခါတည်းချိန်ထားရလဲဆိုတော့ဒီလိုမျိုး A4 size ချိန်ခြင်းအပြင်ကျွန်တော်တို့တခါတည်းဒီ frame ထဲမှာကျွန်တော်တို့ပုံစံချပြီးတော့စာရိုက်သွားလို့ရတယ်အဲ့တော့ကျွန်တော်တို့ဒီမှာ A4 size ရွေးလိုက်တာနဲ့ပေါ့နော်ဒီမှာ guideline လေးတွေကြာလာတယ်ဆိုတော့အဲ့ဒီ guideline တကန့်ပေါ့နော်တကန့်က A4 တရွက်ကိုကိုစားပြုတယ်အဲ့တော့ကိုက A4 size မရွေးဘဲနဲ့ဒီတိုင်းရိုက်တဲ့အခါမျိုးကြလို့ရှိရင် A4 size တဲ့ဝင်နေလားကြော်သွားလားဆိုတာမမြင်နိုင်ဘူးပေါ့နော်အဲ့တော့ print ထုတ်ခန်းဒီကြမှာကိုက A4 size ကြီးကောက်ရွေးလိုက်လဲကောက်ရွေးလိုက်ကောကိုယ့်ရဲ့ table က A4 size တဲ့မဝင်တာတို့ဘေးတွေတအားကြော်နေတာတို့တအားကျဲနေတာတို့ဆိုရင်ပြန်ပြီးနောက်တစ်ခါပြန်ပြင်ရလိမ့်မယ်တော့အချိန်ကုန်တာပေါ့နော်အဲ့တော့အစောကြီးတဲ့က page layout ထဲလာပြီးတော့ size မှာကျွန်တော် A4 သုံးမယ်ဆို A4 ရွေးတာအဲ့ဒါအောင်မှကိုက table ကအထောင်ဆိုရင်တော့ portrait ထားမယ်အလဲဆိုရင်တော့ landscape သွားမယ်ပေါ့နော်အဲ့တော့ကျွန်တော်အခုလောလောဆယ် table တစ်ခုကို set ရိုက်ပြမယ် landscape နဲ့ပဲကျွန်တော်သွားမယ်အဲ့တော့ဒီမှာ landscape ထားပြီးသွားရင် margin ကိုကျွန်တော်ကအမြဲတမ်း normal မထားဘူးcustom margin တွေကိုလာပြီးတော့ top bottom left right အကုန်လုံး0ထားလိုက်တယ်ပေါ့နော်ဒီလို0ထားခြင်းအပြင်ဒီမှာရှိတဲ့ column တွေ row တွေကပို့ပြီးတော့နေရာရသွားတယ်ပေါ့နော်ဒီမှာဆိုရင် A4 size ကို normal margin နဲ့ကျွန်တော်ထားတဲ့အခြေအနေမှာ column က n အထိကာတယ်ပေါ့နော်ကျွန်တော်ဘယ်နဲ့ညာကိုရှော့ကြည့်မယ်အကုန်လုံး0ထားလိုက်မယ်နော်0ထားလိုက်တဲ့အခါကျလို့ရှိရင် okay နှိပ်ကြည့်လိုက်မယ်အဲ့တော့ဘယ်လောက်ထိကာသွားလဲဆိုရင် column P အထိကာသွားတယ်ဆိုတော့ n မှာနော်ကျွန်တော် margin short လိုက်တာ P အထိကာသွားတယ်အဲ့တော့ column နှစ်ခုပို့ပြီးတော့နေရာရသွားတယ်ဆိုတော့အဲ့လိုမျိုးသုံးပေးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့အမြဲတမ်းအဲ့သုံးခုကိုအရင်ချိန်တယ်ချိန်ပြီးသွားတယ်ဆိုရင်ကျွန်တော်ကဒီမှာ home tab တွေကိုသွားမယ်ပေါ့နော် font တွေ site တွေကျွန်တော်တို့စပြီးတော့တတ်မှတ်ပါမယ်အဲ့တော့ဒီမှာရှိတဲ့အကွက်အားလုံးကိုကျွန်တော်က select all လုပ်လိုက်မယ်ပေါ့နော် column A row နဲ့ပဲဝမ်းကြတဲ့ဟာဒီ select all ကလေးလေးကိုနှိပ်ပြီးသွားရင် home နေရာမှာ home tab ထဲက font group မှာကျွန်တော်ကလောလောဆယ်ပေါ့နော် W01 သုံးပြမယ်ကိုကလက်ရှိ Zoji သုံးရင်လည်း Zoji font ပြောင်းပြီးလို့ရတယ်ပြည်ထောင်စု font သုံးမယ်ဆိုရင်ပြည်ထောင်စု font သုံးပြီးလို့ရတယ်ပေါ့နော်ကျွန်တော် W01 ကို size ဆက်ခွန်ထားမယ်ရုံးသမားတွေကတော့ win researcher လို့ font တွေသုံးရလိမ့်မယ်ထင်ပါတယ်အဲ့တော့ select all ပေးပြီးတော့ font နဲ့ size ပြောင်းတယ်ပြီးတော့ရင်ကျွန်တော်ကမြန်မာစာရိုက်မယ်ဆိုရင် Zoji ပြည်ထောင်စု font ကလွဲပြီးတော့တခြားမြန်မာစာ font တွေကိုရိုက်တဲ့အခါမှာအပေါ်ကအသက်ကလေးတွေပေါ့နော်ငတ်တာလေးတွေကိုမြင်ရအောင်ရိုက်နေစင်မှာမြင်ရအောင်ကျွန်တော်ကဒီ Alexander နှစ်ခုလုံးကိုထားလိုက်တယ်အဲ့တော့ Alexander နှစ်ခုလုံးကိုမထားဘူးဆိုရင်ဘာဖြစ်လဲဆိုတော့လေကျွန်တော်တို့ဥပမာပေါ့ကျွန်တော်ဒီမှာအောင်လို့ရေးတခါလေကြားလို့ရှိရင်နော်တချို့ font တွေကပေါ်ကောင်းပေါ်လိမ့်မယ်အပေါ်ကငတ်တာတွေပါလေရေးနေစင်မှာမမြင်ရတတ်ဘူးပေါ့နော်အဲ့လိုမျိုးမမြင်ရလို့ရှိရင်ကျွန်တော်တို့ကဘာလုပ်ကြမလဲ select all ပေးထားပြီးတော့ဒီမှာ font နဲ့ size ပြောင်းပြီးတာနဲ့ဒီ Alexander နှစ်ခုယူထားလိုက်လို့ရှိရင်အပေါ်ကငတ်တာလေးတွေကိုမြင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီ select all လုပ်ပြီးတော့ font နဲ့ size ပြောင်းတယ်ပြီးတော့ဒီ Alexander နှစ်ခုလုံးကိုယူထားလိုက်ပါမယ်နော်အဲ့တော့ Zoji ရဲ့တခြားပြည်ထောင်စု font ရင်သုံးမယ်ဆိုရင်တော့ဒီ center နှစ်ခုကမယူထားလဲရပါတယ်အပေါ်ကအသက်တွေမြင်ရပါတယ်နော် Unicode font တွေက
အဲ့တော့ကျွန်တော် table တစ်ခုကိုစပြီးတော့ရိုက်ပြပါမယ်ဆိုတော့ဒီ frame ပေါ့နော်ဒီအကန့်ပေါ့အဲ့ဒီတကန့်ကကျွန်တော် A4 တရွက်ဖြစ်တဲ့အတွက်အဲ့ထဲမှာ table ကိုကောက်အောင်ကျွန်တော်ရိုက်ရမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ table ကဇယားကွက်တွေ column တိုင်းတွေအများများတယ်ဆိုလို့ရှိရင် font size ကိုနည်းနည်းသေးပေးလို့ရတယ်ပြီးတော့ရင် column တွေကိုအတက်နိုင်ဆုံးကျင်းပေါ့နော်ကျင်းပြီးတော့ရိုက်ပေးသင့်ပါတယ်အဲ့တော့ကျွန်တော်ဘယ် table ရိုက်ပြမလဲဆိုတော့ဒီ table လေးပေါ့နော်ဒါလေးကိုဖုန်းနဲ့ပဲဖြစ်ဖြစ်ဓာတ်ပုံရိုက်ပြီးတော့ကိုယ့်ရဲ့ camera မှာပြန်ပြီးတော့ဆန်းရိုက်ကြည့်လို့ရတယ်ဒါမှမဟုတ်လည်းတခြား table ပုံစံတွေလည်းရိုက်ကြည့်လို့ရပါတယ်အဓိကတော့ဒီကျွန်တော်ရှေ့မှာပြောတဲ့နီလန်းတွေကိုအရင်ချိန်ပြီးတော့မှစာရိုက်ပေါ့နော်ပြီးသွားရင်စာရိုက်ပြီးသွားတဲ့အခါမှာချိန်ရမယ့် setting လေးလည်းရှိသေးတယ်ပေါ့နော်ဆိုတော့အဲ့ဒါလေးလည်းပြောပေးမယ်အခုကျွန်တော်ဒါကိုဓာတ်ပုံရိုက်ထားလိုက်ပြီဆိုတော့ camera မှာဆန်းပြီးတော့ရိုက်ပြမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာပေါ့ဒီမှာဆိုလို့ရှိရင် column က1 2 3 4 5 6 9 10 11 12ခုရှိမယ်ဒီမှာကျတော့ row ကဘယ်လောက်လဲဆိုရင်1ခု2ခု3ခု4ခု5ခု6ခု9ခု10ခု9ခုပေါ့နော်9ခုကိုမှဒီကပေါင်းထားတာနော်9ခု9ခွက်ကိုကျွန်တော်ပေါင်းထားတယ်ဒါလည်းပေါင်းထားတယ်ဒါလည်းပေါင်းထားတယ်အပေါ်တစ်ခုရရင်အောက်ကိုကကျွန်တော်ဆွဲချလိုက်လို့ရပြီနော်ဆိုတော့အဲ့ဒါလေးကိုကျွန်တော်ရိုက်ပြပါမယ်အဲ့တော့ပြီးသွားရင်လေဒီမှာက row 2ခုရှိတယ်ဒီလားအဲ့တော့ဒီမြင်းလေးကိုကမျက်လုံးနဲ့ဖော်ကြည့်လိုက်ရင်ဒီမှာ row 2ခုကိုပေါင်းထားတယ်ဆိုတာမြင်ရပါလိမ့်မယ်ဆိုတော့အဲ့လိုမျိုးကျွန်တော်တို့သွားမယ်အဲ့တော့စပြီးတော့အပေါ်မှာခေါင်းစဉ်ရှိတယ်ဆိုရင်ခေါင်းစဉ်အတွက်နေရာခြံထားပေးပါအဲ့တော့အပေါ်မှာခေါင်းစဉ်ကတစ်ကြောင်းဆိုရင်ကျွန်တော် row 2ခုလောက်ခြံခေါင်းစဉ်3ကြောင်းဆိုရင် row 4ခုလောက်ခြံခဲ့လိုက်ပေါ့နော်ပြီးမှပြန်ဖြတ်တာကိစ္စမရှိဘူးအဲ့တော့ကျွန်တော်ခေါင်းစဉ်ကတစ်ခုတည်းဆိုတော့ row 2ခုခြံလိုက်မယ်ပေါ့နော်ဒီကနေစရိုက်မယ်ဆိုတော့ဒီကနေစပေါင်းပါမယ် match and center နဲ့ပေါင်းပါတယ်ဒါလေးကိုတခါတည်းစာရိုက်ရင်းနဲ့ကျွန်တော်ချိန်သွားလိုက်မယ်ပေါ့နော်ဆင်ပြီးသွားရင်ကြောင်းဝင်မှတ်လာတယ်သူလည်းအဲ့လိုပဲပေါင်းတယ်ဆင်နေပါတွေကနံပါတ်ဆင်ပဲတက်မှာဆိုတော့သူ့ကိုကျင်းပေးလို့ရတယ်ပြီးရင်ကြောင်းဝင်အမှတ်ဆိုတဲ့ဟာလေးရိုက်မယ်ကြောင်းဝင်ကအပေါ်မှာထားတယ်အောက်ကိုကျွန်တော်တို့ကဆင်းမယ်ဆိုရင် order ဖိထားပြီး enter ခောက်ပေးရတယ်အဲ့ဒါဆိုရင်ဒီတစ်ခွက်ထဲမှာပဲနှစ်ကြောင်းရိုက်လို့ရသွားပြီပေါ့နော်အဲ့တော့ရှေ့တစ်ခွက်သွားမယ်ဆို depth နဲ့သွားတယ်ပြီးရင်ဒါလေးကိုလည်းပေါင်းပြီးတော့နည်းနည်းလေးဆွဲကားလိုက်မယ်ဆွဲချိတ်လိုက်မယ်ပေါ့နော်သူကတော့နာမည်တွေပါရေးမှာဆိုတော့နည်းနည်းကြည်ကြည်လေးထားပေါ့ပြီးရင်ဒီမှာစာမေးပွဲဆိုတဲ့ဟာရှိတယ်ပြီးရင်ဒီမှာခုံအမှတ်ဆိုတာရှိပါတယ်ဒါပြီးမှလိုလိုပို့ချော့ပြန်ပြီးတော့နေရာချမယ်ပေါ့နော်ပြီးတော့ရင်ကျွန်တော်တို့ဒီအောက်ဖက်ပေါ့နော်ဒီအောက်ဖက်လေးတွေမှာဘာရှိလဲဆိုတော့မအတာကဆိုတာရှိတယ်ပြီးရင်အဲ့3 column 3နိုင်ကိုအပေါ်ကဖြတ်ပြီးတော့ပေါင်းထားတယ်ပေါ့နော်မအတာကပြီးတော့ရင်သူတို့အပေါ်မှာကျွန်တော်3ခွက်ကို select ပေးပြီးတော့ match and center နဲ့ပေါင်းလိုက်တယ်โอเคဒီလိုသွားရတယ်ပေါ့နော်ပြီးရင်ဘေးမှာ bound အဆင့်ရှိမယ်ဒီမှာ bound ဒီမှာပြီးတော့ရင်ဒီမှာအဆင့်ရှိမယ်အောင်ရှုံးဆိုတာလေးရှိမယ်ပြီးတော့ရင်မှတ်ချက်ဆိုတာရှိပါတယ်နော်โอเคဆိုတော့ဒီမှာ bound အဆင့်အောင်မြင်းဆောင်လေးလာတယ် order under နဲ့အောက်ကိုဆင်းပေးရပါတယ်ပြီးရင်မှတ်ချက်ဆိုတာလေးရိုက်ပါတယ်ဒါကတော့ကျွန်တော်တို့အခုလောလောဆယ်အကျန်းလေးပုံစံချထားတာပေါ့နော်အမည်ကတော့ကျွန်တော်နာမည်တွေပါထည့်ပါဆိုတော့နည်းနည်းလေးကျယ်ပေးလို့ရတယ်။ကျောင်းရဲ့အမှတ်တွေလည်းကျယ်ပေးလို့ရတယ်။ခုံအမှတ်လည်းကျွန်တော်တို့ချဲပေးလို့ရတယ်။စာမေးပွဲလည်းကျွန်တော်ချဲပေးလို့ရတယ်။ဒီမှာနေရာကျန်သေးတာဟုတ်နော်။အဲ့တော့ပြီးတော့ရင်ကျွန်တော်ဒီအောက်မှာက6ခုနော်1 2 3 4 5 6 9 10 9နော်9ခုဆိုတော့ဒီမှာ row 9ခုကိုကျွန်တော်တို့ပေါင်းပေးရမှာဖြစ်ပါတယ်။ဒီမြင်းလေးတွေကိုကမျက်လုံးထဲမှာဖော်ကြည့်လိုက်ပါတော့ဒါဆိုရင်ဘယ်လောက်ပေါင်းရမလဲဆိုတဲ့ဟာလေးထွက်လာမှာဖြစ်ပါတယ်။အဲ့တော့ဒီမှာကျွန်တော်1 2 3 4 5 6 9 10 9အဲ့ဒါလေးကိုပေါင်းမယ်ဒီမှာလည်းအဲ့လိုပဲပေါင်းမယ်ဒီမှာလည်းပေါင်းမယ်ပြီးတော့မှတ်ချက်နေရာမှာလည်းပေါင်းမယ်နော်โอเคအဲ့ဒါလေးကိုပြီးရင်ကျွန်တော်ဘောင်ခတ်လို့ရတယ်အဲ့တော့ဘောင်ခတ်မဲ့ဘိုင်းလေးကို select ပေးပြီးတော့ဒီ home dev က font group မှာကျွန်တော်တို့ all border ဆိုတာလေးခတ်ပေးလိုက်ရပါပြီအဲ့တော့ကျွန်တော်တို့ဒီ online ကြီးပေါ့နော်ဒီ online ကြီးကိုကျွန်တော်တို့ကအောက်ကိုဆွဲချလို့ရတယ်နောက်ပြီးတော့ရင် copy လုပ်လို့ရတယ်ဘာလို့ဆိုတော့သူ့အောက်ကအကွက်ကလည်းအဲ့ပုံစံအတိုင်းပဲသွားတာဆိုတော့လေမပေါင်းကျင်လည်းရတယ်ဒီကောင်ကြီး online ကြီးဒီလိုမျိုးဆွဲချလိုက်လည်းရတယ်ပေါ့နော်ဆွဲချတဲ့အခါမှာကျွန်တော်တို့ကဒီ online ကိုယူမှာဖြစ်တဲ့အတွက်အဲ့ row 9ခု online ကြီးကိုကျွန်တော် select ပေးတယ်ပေးပြီးသွားရင်ဒီ dot 14ပေါ် pointer လေးတင်ပေါ့နော်အဲ့တော့အဖြူအောင်ပေါင်းလေးကနေအမဲအောင်ပေါင်းလေးပြောင်းသွားပြီဆိုတော့မှအောက်ကိုတစ်ချက်ဆွဲချပြီးသွားရင်လှုပ်လိုက်ပေါ့ဒါဆိုရင်ဒီလိုမျိုးရပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်အဲ့မှာဗာကြံခဲ့လေဆိုတော့အပေါ်မှာခေါင်းစဉ်အပြင်ရတယ်ဗျခေါင်းစဉ်အပြင်ကျွန်တော်တို့ဒီမှာစာတစ်ချောင်းကြံသေးရနော်အဲ့တော့3 row လောက်ခြံမှာအဆင်ပြေလိမ့်မယ်အဲ့တော့ကျွန်တော်အခုအပေါ်မှာ2 row ပဲရှိနေတယ်အဲ့တော့နောက်1 row ထပ်တိုးမယ်ဆိုရင်
rule number 2ရဲ့အပေါ်တိုးမှာပေါ့နော် rule number 2ကို click တစ်ချက်နဲ့ပြီးရင် right click ထောက်ပြီးတော့ insert နဲ့တိုးလို့ရပါတယ်ဒါဆိုရင်နောက်တစ် row ထပ်ပေါ်လာပြီပေါ့နော်ဆိုတော့အပေါ်ဆုံး2 row ပေါ့အဲ့ဒါကိုကျွန်တော်ပေါင်းမယ်အဲ့တော့ကျွန်တော်တို့ကခေါင်းစဉ်တက်ဖို့အတွက်အပေါ်ဆုံး row တွေကိုဒီလိုမျိုးပေါင်းတဲ့အခါမှာပေါ့နော်အဲ့တော့ကိုယ့်ရဲ့ table က column ဘယ်လောက်ထိရှိလဲဆိုတဲ့ဟာကိုကြည့်ထားမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင် column L အထိရှိတယ်ပေါ့ကိုယ့်ရဲ့ table က column L အထိရှိတယ်ဆိုရင်ကိုပေါင်းတဲ့အခါမှာ column L အထိပဲပေါင်းရမယ်ဒီလိုမျိုးကျော်သွားလို့မရဘူးပေါ့နော်အဲ့လိုမျိုးဟိုဘက်ကိုကျော်သွားရင်အဲ့ခေါင်းစဉ်ကဒီ table အလဲစင်တာကိုမကြတော့ပါဘူးနော်အဲ့တော့ကျွန်တော်ကို table ရှိသလောက်ကိုပဲပေါင်းပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် column L အထိကျွန်တော်ပေါင်းလိုက်မယ်ပေါ့နော်ပြီးတော့ရင်စာလေးရေးလိုက်မယ်နော်โอเคကျွန်တော်မရေးတော့ခေါင်းစဉ်ဆိုရင်ကျွန်တော်နည်းနည်းလေးကြီးပေးရတယ်ဘိုးတင်ပေးရတယ် font တွေပါပြောင်းလဲရတယ်ပေါ့နော်ဟိုဒီ font နဲ့ဒီ font တစ်မျိုးနဲ့ပဲတက်ပတ်သွားလဲရပါတယ်ပြီးတော့ရင်ဒီနားလေးမှာကျွန်တော်ဘာရှိလဲဆိုတော့ဒီမတာ15ဂငယ်ဆိုတဲ့ဟာလေးရှိတယ်ပေါ့နော်အဲ့ဒါက match and center ပဲပေါင်းပေးရမှာသူကကျတော့အကုန်လုံးမပေါင်းလဲရတယ်ဒီနားလောက်ကိုပဲပေါင်းလိုက်ပေါ့နော်3ခွက်ကိုပဲကျွန်တော်ပေါင်းလိုက်မယ် match and center ပြီးမတာ15ဂငယ်အဲ့တော့ဒီဘက် table အစွန်နဲ့ညီချင်တယ်ဆိုရင်တော့ဒီကွယ်လေးကိုကျွန်တော်တို့ညာဘက်ကပ်ပေးလိုက်လို့ရတယ်ပေါ့နော်အဲ့တော့တချို့ table တွေကအဲ့လိုမျိုးဆွဲထားတာပါနော်ဒါလေး center ပဲကျွန်တော်ပြန်ထားလိုက်မယ်โอเคပြီးတော့အောက်ဘက်မှာကျွန်တော်တို့နေရာလွတ်ရှိသေးလားဆိုတော့နေရာလွတ်ကတရိုးပဲရှိတော့တယ်တရိုးပဲရှိတယ်ဆိုပေမဲ့ရိုက်လို့တော့ရတယ်ထပ်ပြီးတော့ဒီတရိုးကိုကလှက်ထားခြင်းလည်းရတယ်ပေါ့နော်လှက်ထားခြင်းလည်းဆိုရင်နောက်တရိုးထပ်ယူရမှာပေါ့ယူမယ်ဆိုတော့ကျွန်တော်တို့ကမကာတော့လေအဲ့တော့ဘယ်လိုလုပ်လို့ရလဲဆိုတော့ဒီအပေါ် row တွေကိုနည်းနည်းလေးချုံလိုက်လို့ရတယ်ဟုတ်ပြီနော်အဲ့ဘယ်လိုချုံမလဲဆိုတော့ row number 4ကို click တစ်ချက်နဲ့ကျွန်တော်ဒီ table အုံကြီးကိုနည်းနည်းလေးချုံလိုက်မှာနော် row တွေချုံအဲ့တော့ဘယ်လိုချုံမလဲဆိုတော့ဒီ row number 4ပေါ့သူ့ကိုတစ်ချက် click နှိပ်မယ်ပြီးအောက်ဘက်ကိုဆင်းလာ8ဖိပြီးတော့နော် keyboard ကနေ8ကိုဖိထားပြီးသွားရင် row number 23ကို click တစ်ချက်နှိပ်ပေးပါဒါဆိုလို့ရှိရင်ဒီ table row တွေကိုကျွန်တော်တို့ select ပေးလိုက်ပြီးဖြစ်ပါတယ်အဲ့တော့မှကျွန်တော်တို့ဒီ row number တွေပေါ်မှာ right click ထောက်ပြီးတော့ row height ပေါ့နော် row height ကိုတွားတယ်အဲ့မှာတန်ဖိုးလေးထည့်ပေးရမယ်ကျွန်တော်24.5ဆိုတော့ကျွန်တော်23လောက်ထားကြည့်လိုက်မယ်ပေါ့နော် okay ပေါ့ဒါဆိုဘာဖြစ်သွားလဲအောက်က row တစ် row နေရာပိုရသွားပြီဖြစ်ပါတယ်အဲ့တော့မှကျွန်တော်တို့အောက်ကဒီအတန်းပိုင်းအမည်တို့လက်မှတ်တို့ဘာလို့ရေးမယ်ပေါ့နော်ကျွန်တော်ဒီလိုပေါင်းလိုက်မယ်အောက်တစ် row ပါယူသုံးလိုက်မယ်နော်ပို့ပြီးတော့ကြဲကြဲလေးလည်းဖြစ်သွားတာပေါ့ဒီ row မှာစာရိုက်လဲရဒီ row မှာစာရိုက်ရင်အပေါ် table နဲ့ကတ်နေမှာဖြစ်တဲ့အတွက်ကျွန်တော်အောက်က2 row စာပေါ့နော်2 row စာပေါင်းပြီးတော့မှရိုက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုးပေါင်းတာတွေကဟို table တစ်ခုနဲ့တစ်ခုပုံစံမတူတဲ့အတွက်ပေါင်းရတဲ့ပုံစံလေးတော့နည်းနည်းလေးကွဲသွားနိုင်တယ်ပေါ့နော်အဲ့တော့ဘာတွေကိုအဓိကကြည့်ထားမလဲဆိုရင်စာမရိုက်ခင်မှာကျွန်တော်ရှေ့မှာချိန်ပြခဲ့တဲ့ setting တွေကိုက table တွေဆွဲတိုင်းကျွန်တော်ချိန်ရမယ်ပြီးတော့အခုလိုမျိုး row တွေပို့ပြီးတော့နေရာရကျင်တယ်ဆိုလို့ရှိရင်ဘယ်လိုမျိုးသုံးသွားလဲပေါ့ဆောင်းတာဆို row တွေခြုံသွားတယ်လေဆိုတော့အဲ့လိုမျိုးနီးလေးတွေကိုကမှတ်ထားပြီးတော့ကိုယ့်ရဲ့လုပ်ငန်းခွင်မှာပြန်သုံးလို့ရပါတယ်အဲ့ကျွန်တော်အောက်ကဟာလေးထည့်လိုက်မယ်နော်ဓာတ်မိုက်မီလက်မှတ်ပေါ့ပြီးအနှုတ်ကလေးထည့်နော် keyboard မှာအနှုတ်ကလေးရှိအဲ့ဒါတန်းနဲ့ပဲရိုက်မယ်ပြီးတော့ကြောင်းကြီးဆိုတဲ့ဟာလေးလာတယ်အဲ့တော့အနှုတ်ကလေးတွေကတော့မျှအောင်ထည့်ပါနော်ဒီမှာရှည်သွားတော့ဒီဘက်က back space နဲ့ကျွန်တော် short လိုက်မယ်ဒီမှာနည်းနည်းလိုက်တိုးမယ်ဒီမှာလည်းနည်းနည်းလိုက်တိုးမယ်ပြီးတော့ enter ခောက်ဒါဆိုဒီပေါ်မှာလည်းလက်မှတ်ထိုးဖို့အတွက်အဆင်ပြေတယ်ပေါ့နော်အဲ့လိုမျိုးသုံးပေးတာပါဒါတွေပြီးသွားပြီဆိုရင်ဒါ print ထုတ်ဖို့အတွက်ပြင်ဆင်ရတော့မယ်ပေါ့နော်အဲ့တော့ဒီတိုင်းထားလိုက်ရတယ် print ထုတ်ခံဒီမှပြင်လဲရတယ်ကျွန်တော်ကတော့တခါတည်းချိန်ထားတာကိုပိုကြိုက်တယ်ပေါ့နော်အဲ့တော့ဘယ်ကိုသွားမလဲဆိုတော့ file ထဲက print ကိုသွားပါမယ်ပြီးတော့ရင်ကိုသုံးနေကြ printer ကိုရွေးထားပါနော်အဲ့တော့တခါလေကိုကဒီမှာ table ကိုကျွန်တော်တို့စာရွက်ရဲ့ Alexander မှာပုံစံလေးချပြီးသွားပြီဒါပေမဲ့ကိုက printer နှလုံးတွေပါတယ်ချိန်ထားအဲ့တော့ printer ပြောင်းလဲလိုက်လို့ရှိရင်လည်းဘာဖြစ်လဲဆိုကိုယ့်ရဲ့ table ကနည်းနည်းပါဟိုရွေ့ဒီရွေ့တွေဖြစ်တတ်တယ်အဲ့တော့ printer ကိုချိန်လိုက်တဲ့အခါမှာလည်းကိုယ့်ရဲ့ table ကဒီစာရွက်ရဲ့ center ကိုကြာနေလားကိုရိုက်ထားတဲ့စာတွေကတရွက်ထဲကာလားဆိုတာပြန်ပြီးတော့စစ်တင်တယ်ပေါ့နော်ကျွန်တော်ဆိုရင်အဲ့ကောင်လေးခဏမှားတက်လို့ပြကျွန်တော်အခုဒီမှာ Epson နဲ့ Epson A05 CD နဲ့ကျွန်တော် printer နဲ့ချိန်ထားတယ်နော်ချိန်ထားတော့ဒီပုံစံကျွန်တော်အဲ့မှာ mate to z နဲ့ချိန်နောက် mate to z နဲ့လည်းချိန်ထားဆို mate to z နဲ့ပြောင်းပြီးချိန်လိုက်တယ်ဆိုလို့ရှိရင်ဒီ table ကြီးကတစ်မျိုးဖြစ်သွားပြန်အဲ့ဒါကြောင့်ပေါ့နော်ကျွန်တော်တို့ကဒီ printer လေးချိန်ထားပါတော့ print ကိုသုံးမဲ့ printer လေးကိုရွေးထားပေါ့အဲ့တော့ရွေးထားပြီးတော့ table ကိုဒီတိုင်းမထားဘူးဘာဖြစ်လဲဆိုတော့printer တွေအများစုကဒီဘေးကိုအဲ့လောက်ကတ်လို့ရှိရင်ဒီဘေးတွေကကျွန်တော်တို့ထွက်လာတဲ့စာရွက်မှာ table ကြီးအဲ့ဘေးတွေပြတ်သွားတတ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့က table ကိုဘယ်ကိုရွှေ့မလဲဆို Alexander လေးကိုနည်းနည်းလေးရွှေ့ပေးမယ်အဲ့တော့ဘ
ဘာလို့လုပ်မလဲဆိုတော့ဒီက show margin ဆိုရဲခလုတ်လေးပေါ့နော်အဲ့ဒါလေးနှိပ်လိုက်ရင်ဒီမှာ row တွေ column တွေကိုချိန်လို့ရတဲ့ဒီ guideline လေးတွေပေါ်လာလိမ့်မယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ဒီဘက်ဒီ table ဟိုဘက်ကိုနည်းနည်းတိုးမှဖြစ်တဲ့အတွက်ဒီဘေးမြင့်ပေါ့နော်ဘေး guideline ကိုကျွန်တော်တို့ pointer လေးတင်နေပြီးတော့နည်းနည်းလေးပြီးဆွဲလိုက်တယ်ဟိုဘက်ကိုဒီလိုမျိုးရောက်လာတယ်ဒါဆိုရင်ဒီဘေးမှာပုံနေတဲ့သားရဲ့ဒီဘေးမှာပုံနေတဲ့သားရဲ့မျှသွားပြီဆိုရင်ဒီ table က center ကျသွားတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့တခြား guideline တွေလည်းပြန်ချိန်လို့ရတယ် row တွေ column တွေလည်းကိုယ့်အကိုဒီမှာပြန်ပြီးတော့အကျဉ်းကျယ်လုပ်လို့ရပါသေးတယ်အဲ့ဒါဆိုရင် show margin ခဏဖြောက်ကြည့်ဒါဆိုရင် table ကလုံးဝ center ကျတယ်ပုံစံလည်းကျတယ်ပေါ့နော်အဲ့တော့ဟို printer တစ်ခါလေးချိန်လိုက်တယ်ဆိုလို့ရှိရင်တော့ဒီမှာဘာပြောင်းသွားတက်လဲဆိုတော့ဒီမှာဆိုရင်တွေ့လားကျွန်တော်အခုဆောနာ Epson ကနေပြီးတော့ Canon ပြောင်းလိုက်တာဘာဖြစ်သွားလဲဒီကောင်ကြီးကမကားတော့တွေ့လားအဲ့လိုမျိုးတွေဖြစ်သွားတတ်တယ်အဲ့ဒါဆိုရင်ဘာပြန်လုပ်ရမလဲဆိုတော့ဒီဘက်ကိုတစ်ချက်ပြန်လာပြီးတော့ဒီကျွန်တော်တို့ A4 ရွေးလိုက်တော့ပေါ်နေတဲ့ guideline လေးကိုတစ်ချက်ပြန်ကြည့်ပေါ့နော်ဒါဆိုရင်ဒီမှာတွေ့လားဒီကောင်ကအောက်ကိုကြော်ထွက်သွားတယ်ကြော်ထွက်သွားတဲ့အခါကျတော့ဒီ Canon printer နဲ့ထုတ်မယ်ဆိုလို့ချင်းကျွန်တော်ဒီတိုင်းထုတ်ရင်ဒီအောင်ကြီးကပြတ်သွားမှာလေအဲ့တော့ဘာထက်လုပ်ရမလဲဆိုတော့ row ကိုနည်းနည်းလေးထပ်ချုပ်ပေးဖို့လိုပါတယ်အဲ့တော့ဒီ row number 23ကိုကလစ်တစ်ချက်နှိပ်ပြီးတော့အပေါ်ကိုသွားမယ် shift ဖိပြီးတော့ row number 4ကိုတစ်ချက်ပြန်နှိပ်မယ်ပြီးရင်ဒီ row number ဒီပုံမှာပဲ right click ထားပြီးတော့ row height မှာနည်းနည်းလေးထပ်ချုပ်အောင်မယ်22.5လောက်ပဲကျွန်တော်ထားကြည့်မယ်ကာနိုင်မလားပေါ့နော် okay နှိပ်တယ်ဒါဆိုရင်ဒီအောက်ဆုံးကျွန်တော်တို့ပေါင်းထားတဲ့ row ကကာသွားပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော် file နဲ့ print ကိုပြန်သွားပြီးတော့တစ်ချက်ပြန်ကြည့်မယ်နော်အဲ့တော့ Canon printer ပဲရွေးထားတယ်ကာသွားပြီအဲ့တော့အဲ့မှာ Epson ပြန်ပြောင်းကြည့်မယ်ကာလားဆိုတော့ကာတယ်ဘာလို့ဆိုကျွန်တော်တို့ row ချုပ်ထားတာဟုတ်ပြီနော်အဲ့လိုမျိုး printer ပြောင်းလဲမှာလေကျွန်တော်တို့ guideline တွေကကာသွားတာရှိတယ်မကာသွားတာရှိတယ်ဆိုတော့အဲ့ဒါလေးတစ်ချက်ပြန်စစ်ပေးခြင်းပါတယ်ပြန်စစ်ပေးစေခြင်းတယ်ပေါ့နော် okay အဲ့တော့ဒီတိုင်းလေးပဲကျွန်တော်တို့ကဒီပုံစံထဲမှာပဲကျွန်တော်တို့စာတွေထည့်မယ်ဆိုရင်အဲ့တော့ကိုယ့်ရဲ့ table က column L အထိရှိတဲ့ table ဆိုလို့ရှိရင်ဒီပုံစံတိုင်းပဲအချင်းကျယ်တူတယ်ဆိုရင်အောက်မှာဆက်ရိုက်သွားလို့ရတယ်အချင်းကျယ်မတူဘူးစာရွက်အထောင်လည်းမတူဘူးဆိုရင်တော့ရှေ့ကိုခွဲပြီးတော့ရိုက်လိုက်တာကောင်းတယ်ပေါ့နော်အဲ့နှစ်မို့ဆိုရင်ကျွန်တော်တို့ဒီအောက်မှာသူ့ရဲ့ column အချင်းကျယ်တွေမတူဘဲနဲ့တခြား table တခုသွားရိုက်လိုက်လို့ရှိရင်တခြား table ကသူ့လောက်ကျယ်ချင်မှလည်းကျယ်ပါလေကိုကကျင်းကျင်တယ်ဆိုဒီကောင်သွားချင်းလိုက်ရင်သွားအပေါ်ဟာတွေပါသွားထိရောအဲ့ဒါကြောင့်ရှေ့ကိုခွဲပြီးတော့ရိုက်တဲ့ရင်ရိုက်ပေးရပါတယ်ဟုတ်ပြီနော်အခုလိုမျိုး guideline လေးတွေချထားတဲ့ခါကျတော့ဟို print ထုတ်တဲ့ခါမှလည်းအဆင်ပြေတယ်ပေါ့နော်တခါတည်းဒီ file ကိုဖွင့်ပြီးတော့ file နဲ့ print ကိုသွား printer ချိန်ပြီးတန်းပြီးထုတ်လိုက်လို့ရှိရင်ကွက်တီထွက်တယ်အကုန်လုံးချိန်ထားပြီးသားဆိုတော့လေပြီးတော့လို့ရှိရင်ကိုက PDF တွေပါတွေထုတ်မယ်ဆိုရင်လည်း तू ကအဲ့လိုမျိုး A4 အကန့်နဲ့ပဲသွားတာအဲ့တော့ PDF ကကျွန်တော်တို့အခုလိုမျိုး guideline ချထားတဲ့အတိုင်းပေါ့နော်အဲ့သူတကန့်စီကိုကျွန်တော်တို့ကဟို PDF ထုတ်ပေးသွားတာပေါ့အဲ့တော့ကိုကစာရွက်ဆိုင်မရေးဘဲနဲ့ဒီတိုင်းပဲစင်းစရာတွေတန်းရိုက်လိုက်တယ်အဲ့တော့ကိုယ့်ရဲ့ table ကသူ့ရဲ့အကန့်ထဲကိုဝင်နေလားမဝင်နေဘူးလားကြော်နေလားကိုကစာရွက်ဆိုင်မချိန်ထားတဲ့အတွက်မသိနိုင်ဘူးပေါ့လေအဲ့တော့မသိနိုင်တဲ့အခါကျတော့သွားပြီးတော့ကိုက PDF ထုတ်လိုက်တဲ့အခါမှာဒီဘက် guideline ထဲကိုဝင်နေတဲ့ဟာကတရွက်ပြီးတော့ဒီမှတ်ချက် column ကြီးကတရွက်အဲ့လိုမျိုး2ရွက်ထွက်သွားမှာကိုကလိုချင်တာတရွက်တည်းထွက်ချင်တာလေဒါပေမဲ့2ရွက်ဖြစ်သွားအဲ့ဒါဘာကြောင့်လဲဆိုစာရွက် size မချိန်တာလည်းပါတယ် guideline ကိုမကြည့်တာလည်းပါပါတယ်အဲ့ဒါကြောင့်ကျွန်တော်အခုပြောပြတဲ့နီလန်းနေနဲ့တခြား table တွေကိုလည်းစမ်းရိုက်ကြည့်တင်ပါတယ်အဲ့တိုင်းလေး guideline ချပြီးတော့သွားလို့ရှိရင်နောက်ပိုင်းအကျင့်ပါသွားတဲ့ခါကျရင် table ကတက်ရထွက်တယ်အဲ့အကျင့်လေးကိုလှုပ်ထားပါတော့စာမြိုက်ခင်မှာစာရွက် size တွေ margin တွေချိန်ပြီးရင်ကိုယ့်ရဲ့ table ကအထောင်နဲ့ကာမလားအလင်းနဲ့ကာမလားတစ်ချက်ကြည့်ပြီးတော့ရင်ကိုယူလိုက်တဲ့ size ဒီ guideline တွေကိုကာမကာတစ်ချက်ကြည့်ပေါ့နော်မကာလို့ရှိရင်ကျွန်တော်တို့ column တွေချုံလိုက်လို့ရတယ် row တွေချုံပေးလို့ရတယ်စလုံး size တွေနောက်ဆုံးသေးပေးလိုက်လို့ရတယ်ပေါ့နော် okay ဆိုတော့အဲ့လိုမျိုးလှုပ်ထားပေါ့ဒါဆိုရင်ကျွန်တော်အခုဒီ file ကိုတင်ထားပြီးတော့တန်းပြီးတော့ print ထုတ်မယ်ဆိုရင်အဆင်ပြေတယ်အကုန်လုံးချိန်ထားပြီးသားလေ PDF ထုတ်မယ်ဆိုလည်းအဆင်ပြေတယ်ကွက်တီထွက်တယ်ဟုတ်ပြီနော်အဲ့တော့ဒီဗီဒီယိုလေးအကျိုးရှိမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေအဲ့တော့တခုခုမေးချင်တာရှိတယ်ဆိုလို့ရှိရင်ဒီဗီဒီယိုရဲ့ comment မှာမေးလို့ရတယ်လို့ကျွန်တော်ရဲ့ Facebook page မှာလည်းလာပြီးတော့သိချင်တာရှိမေးလို့ရပါတယ်ဗျ